န်တယူတန်စိတ်နဲ့စိတ်ငောင်းဝင်သူရှင်ဝေဒနာမကြေဝါကြီးလေနှလုံးသားတစ်ခုကဖူဆုံးပါလေအရှိုက်ကလေးသူတယောက်ဖိုက်လို့မကရမုံနောက်ထားပါခါလေเลยอาชัยรู้จนโมวารอซุนเล